မင်္ဂလာပါလို့တော့နှုတ်ဆက်လို့မရတော့ဘူးဗျာမန္တလေးမှာဒီနေ့ဖြစ်ပျက်ခဲ့တဲ့ဖြစ်ရပ်ကတိတ်ကိုအယူဆကြီးတန်းလုံးနဲ့မင်္ဂလာလည်းမရှိဘူးကျွန်တော်နဲ့အတူအားလုံးအရန်ကိုခံပြင်းဒေါသထွက်နာကြီးနေကြမယ်ဆိုတာကျွန်တော်ထပ်တူခံစားနားလည်လို့ရပါတယ်ကျွန်တော်လည်းဒေါသတွေအရန်ကိုပောက်ကွဲထွက်ပြီးပါပြီသို့တော့အရေးကြီးပါတယ်ကျွန်တော်တို့ပြည်သူတွေအရေးကြီးပါတယ်ဒီနေ့ဖြစ်စဉ်ကိုကြည့်မယ်ဆိုရင်ဒါဘလူနီးနဲ့မှကျွန်တော်ပြည်သူတွေကဘာလက်နဲ့မှရှိတာမဟုတ်ဘူးဗျာမိုးပေါ်ထောင်ပေါက်ရင်တော့မှာပဲကျွန်တော်တို့ပြည်သူတွေကစင်ကလျာပြည်နေကြမဲ့အခြေအနေမျိုးမပြည့်ရင်မပြစ်ပဲသူတို့လည်းလူစုခွဲလို့ရနိုင်တဲ့အခြေအနေမျိုးမှာပြစ်တယ်ခတ်တယ်မှန်အောင်ပြစ်တယ်တေအောင်တတ်တယ်ဆိုတာဟာသူတို့ကဘာတစ်ခုမှလက်လို့စပယ်သူတို့ကလုံးမမဟုတ်တဆင့်ပြီးတဆင့်ရှေ့တိုးလာတာဖြစ်တယ်ကျွန်တော်ပြောချင်တဲ့ point ကအဲ့ဒါပါသူတို့မပြစ်လို့လည်းရတယ်မတတ်လို့လည်းရတယ်ဒါမဲ့သူတို့ကအဲ့ဒီတဆင့်ကိုတက်လာတာဖြစ်တယ်အဲ့တော့ကျွန်တော်တို့ပြည်သူတွေကသတိဝရိယစင်ကြင်မှုတရားအသိဉာဏ်ကြီးကြီးနဲ့ကျွန်တော်တို့ရှောင်ရလိမ့်မယ်ဘာလဲဆိုသူတို့မှလည်းဘေးကျနိုင်ချက်တွေနိုင်ငံတကာဖိအားတွေနဲ့ထွက်ပေါက်ပိတ်နေပြီသူတို့ရဲ့တစ်ခုတည်းသောတစ်ခုတည်းသောထွက်ပေါက်ဟာပြည်သူတွေကိုအခုလိုဒေါသတွေမကြွားကြွားအောင်ဆွာမယ်ဆွာရင်ပြည်သူတွေကမခံမရနိုင်ဖြစ်မယ်ဒေါသတွေပောက်ကွဲတဲ့အခါအမှားအယွင်းတွေလုံးမိမယ်ပြည်သူတွေရဲ့စုပုအုံကြွအကြမ်းဖက်မှုတွေလှုပ်လို့သူတို့ဒီလိုထိမ့်သိမ်းရပါတယ်ဆိုတဲ့88တုံးကဇညွန့်အဟောင်းကြီးနဲ့ကျွန်တော်တို့ပြန်အနိုင်ယူသွားလိမ့်မယ်အဲ့ဒီတော့ကျွန်တော်အထူးသတိပေးချင်တာကစိတ်ကိုထိန်းကြပါစိတ်ကိုထိန်းကြပါဘလို့နီးနဲ့မှထိတ်တိုက်မတွေ့ပါနဲ့မေစုပြောသလိုကျွန်တော်တို့ပြည်သူတဦးတယောက်ချင်းစီဟာတန်ဖိုးရှိတယ်။နိုင်ငံအတွက်တန်ဖိုးရှိတယ်။တဦးတယောက်ကိုမှကျွန်တော်တို့အပြောက်ပြက်မခံနိုင်ဘူးဆိုတော့ကျွန်တော်ရဲ့စင်ကျင်တုံတရားလေးနဲ့ကိုယ့်အနေကိုထိန်းချပါ။ကျွန်တော်ပြောတယ်နော်။တို့ရဲ့ထွက်ပေါက်ကဒီတစ်ခွက်ပဲရှိတယ်။ကျွန်တော်တို့ပြည်သူလူထုကစူပူလို့အုံကြွလို့အကြမ်းဖက်လှုပ်ရက်တွေလှုပ်လို့ဆိုတော့ကျွန်တော်တို့ပြည်သူကိုလက်ညှိုးပြန်ထိုးမဲ့အကွက်မျိုးကိုတို့ကတဆင့်တက်လာတာဖြစ်တယ်။အရဟံမမိပါနဲ့တော့ထောင်နေမမိပါနဲ့ထောင်နေရလဲဖွင့်ပြီးသားလွတ်ပြီးသားအဲ့ဒီတော့ရွှေဆိုင်တွေကိုလုမယ်ဗန်းတွေဖောက်မယ်ဂိုးလောင်တွေဖောက်မယ်လာမယ်လာမယ်လုံးဝမပါမိပါစေနဲ့အကြမ်းဖက်တာငါတို့မလုလုရင်ငါတို့မဟုတ်တတိမလွတ်ပါစေနဲ့အဲ့ဒီလိုမျိုးတွေ့ရင်ကိုယ်ကအရင်ဥအောင်ရှောင်ပါဒီနေ့ဟာသူတို့ကဒီတကွက်ကိုစတိုးလိုက်တာဖြစ်တဲ့အတွက်ဒီနေ့မှမဟုတ်ပါဘူးတစားတစားသူတို့မှလည်းပလန်1 2 3 4တဆင်ပြီးတဆင်ဆိုတော့သူတို့ကချပြီးသားဘာတစ်ခုမှသူတို့လက်လွတ်စပယ်လောက်တာမဟုတ်ဘူးအဲ့တော့သူတို့ကအရှိတိုးလာပြီကျွန်တော်တို့ပြည်သူတွေတတိရှိဖို့လူတွေဆိုတော့ကျွန်တော်အထူးတတိပေးခြင်းလို့ပါအချင်းချင်းထိန်းကြပါတင်းကြပါကျွန်တော်တို့ထွက်နေတဲ့ဒေါသတွေကိုဒီထက်ပိုပြီးဒေါသထွက်လာရင်လူဆိုတာမှားတတ်တဲ့အမျိုးကျွန်တော်တို့အမှားတွေ့မှာအယံဆိုရင်လေကျွန်တော်တို့အောင်တော့မယ်ကျွန်တော်တို့နိုင်တော့မယ်ဆက်ပြီးတိက္ကံမှာအချင်းချင်းထိမ့်သိမ့်မှာကျွန်တော်တို့အမှားမလုံးမိပါစေနဲ့အဲ့ဒီဟာကိုကျွန်တော်အဓိကပြောချင်လို့ဒီ live ကိုလွှင့်ရခြင်းဖြစ်ပါတယ်ကျွန်တော်ပြောမှတ်မိပါတယ်နော်ကျွန်တော်ပြောခြင်းဇောတွေများနေလို့စကားတွေ repeat ထပ်နေမှာလဲဆိုတယ်အဓိကအဲ့တခုပဲထိမ့်ဖို့ပါပဲအချင်းချင်းထိမ့်ဖို့အခုလာမယ်နှစ်ငါးလုံးမှာကျွန်တော်တို့အားလုံးပြည်သူတွေရဲ့အင်အားတွေကိုပြကြမယ်ကျွန်တော်တို့အရေးတော်ပုံအောင်ရမယ်ဗျာကျွန်တော်တို့အမားမလုံးမိပါစေနဲ့အချင်းချင်းထိမ့်မသိမ့်မတတိမလစ်ပါနဲ့အချင်းချင်းကူညီပါဖေးမပါဆောင်ရှောက်ကြပါအရေးတော်ပုံအောင်ရမယ်